အကျွေးဆိုရင်ဘာကျွေးမှမကောင်းဘူးနော်အစိုးဆုံးကကံကျွေးပဲကံကျွေးပါလာရင်တတော်ကောင်းကြီးတွေတောင်ပေးဆက်ရတယ်ဆိုတော့ကိုလိုတာမန်နေအတွက်အကျွေးတွေချပြများနေတာဘာဆန်းလဲပေါ့အတိတ်အကျွေးကြီးတဲ့သူဟာပိဿုပံမှာအကောင်းတွေလုပ်နေပေမဲ့လည်းမကောင်းတွေပဲကြုံနေရတာတာရှိသလိုအဟောင်းကောင်းတဲ့သူကြပြန်တော့လေပိဿုပံမှာမကောင်းပေမဲ့အကောင်းတွေကြုံရတာလည်းရှိနိုင်တာပါဒါကသူ့အကြောင်းနဲ့သူ့အကျိုးပါကိုယ့်အတွက်ကတော့ကောင်းကောင်းဆိုးဆိုးကိုကိုယ်တိုင်ပဲရင်ဆိုင်လက်ခံဖြေရှင်းရမှာပါအကောင်းများလို့လည်းပြောင်းမသွားနဲ့မကောင်းများနေလို့လည်းစောင့်မသွားနဲ့အတိတ်အဟောင်းအားကိုပိဿုပံအကောင်းအားနဲ့ထိန်းចောင်းပေးဖို့ပါပဲအရေးကြီးတာကအကျွေးဆက်ရင်အကျွေးမထက်ဖို့ပဲအတိတ်ကံအကျွေးတွေကြောင့်အဆိုးတွေကြုံနေရတဲ့ကြားနောက်ထပ်ပေးဆက်ရမယ်အကျွေးတွေထပ်မများရအောင်ကိုယ့်ရဲ့အလုပ်တိုင်းမှာတတိရှိနေဖို့ပါပဲအကျွေးပါရင်ဆက်ပါအတိုးတော့မထပ်ပါစေနဲ့ပေါ့ဒီစကားလေးကဘုန်းကြီးကိုယ်တိုင်လဲအကျွေးတွေဆက်နေရင်ခဏခဏပြန်ပြန်ဖတ်ရတာခဏခဏပြန်ပြန်ပြီးဆုံးမရတာအကျွေးရလဲပဲအတော်တော့ကြောက်စရာကောင်းတယ်အကျွေးလို့ပြောလိုက်တာနဲ့ပြန်ဆက်ရမယ်ဆိုတာကြီးရရှိပေးလိုက်တာမှမဟုတ်တာအကျွေးယူထားတာကိုဆိုတော့အကျွေးလုတ်ထားရင်လည်းအကျွေးပြန်ဆက်ရမယ်အကျွေးယူထားရင်လည်းအကျွေးပြန်ဆက်ရမယ်လောကသဘာဝလူတွေတယောက်နဲ့တယောက်အတိုးတွေချီးပြီးတော့အကျွေးတွေချီးပြီးတော့အဲ့ဒီအကျွေးတွေရှိနေရင်လည်းပဲအဲ့ဒီအကျွေးတွေနဲ့လူတွေမှာဒုက္ခတွေရောက်လေးနေတာလည်းရှိတယ်ဒါပိဿုပံဘဝမှာကြုံတွေ့နေရတဲ့ငွေကြွေးတို့เนาะအလုတ်အကျွေးတို့ပစ္စည်းအကျွေးတို့ဒါတွေကပိဿုပံရဲ့လက်တွေ့ကြုံနေရတဲ့အကျွေးဒီပိဿုပံရဲ့လက်တွေ့အကျွေးလေးတောင်မှစိတ်တော့ကတွေများပြီးတော့ပင်ပန်းနေကြတာဆိုတော့ကံကြွေးမြန်ပါလာပြီဆိုရင်အဲ့ဒီကံကြွေးကတတော်ကိုပဲခြေအောင်ဆက်ရမှာဒါကိုပဲဗုဒ္ဓဘုန်းကြီးတို့ဗုဒ္ဓစာပေမှာကတော့ဝိနဲ့သွားပြတာဝိကြွေးလို့ပြောတာဝိကြွေးကဝိမှာအမြဲငရဲမှာအပဆိုတာရှိဝိကြွေးပါလာပြီဆိုရင်ဖះရှင်ကိုယ်တော်မြတ်ကြီးတွေရဟန္တာကြီးတွေလည်းပဲဒီအကျွေးကိုဆက်သွားရတာအကျွေးမဆက်လို့မရရရှင်ကိုယ်တော်မြတ်ကြီးတွေလည်းပဲအကျွေးဆက်ရတာပဲမြတ်စွာဘုရားရှင်အတိတ်တိတ်ကလုပ်ခဲ့တဲ့ကံကြွေးတွေကနောက်ဆုံးဖျားဖြစ်တဲ့ဘဝအတည်သူဆက်ရတာပဲဝိကြွေးတော်တွေဆိုတော့ဝိဘတ်တော်12ပါးဆိုတာဒါအကျွေးဆက်ရတာအတိတ်ကလာခဲ့တဲ့အကျွေးတွေထို့အတူပဲဘုရားရဟန္တာကြီးတွေအကသာဝကရှင်မောကလန်ဆိုလဲသူကအကျွေးဆက်ပြီးတော့ပရိနိဗ္ဗာန်ပြုသွားရတာနောက်ဆုံးဘဝမှာတော့နော်ခိုးသား900ဒီလောက်တကိုးတော်အရာမှာဖျားပြီးရင်တကိုးအကြီးဆုံးဧတရက်ရတယ်မထေကြီးလည်းပဲအကျွေးပါလာတော့ဆက်ရကံကျွေးရကံကျွေးရဆောင်းလို့မရအောင်နောက်ဆုံးခိုးသား900ရိုက်နှက်ပြီးတော့ပြိနေပြန်ပြုတ်ခံသွားရထို့အတူပဲရှင်သေးဝလိဆိုတာအလုံးချားဘူးလားရှင်သေးဝလိကအမေ့ဘဝပိုက်ထဲမှာ9နှစ်9လ9ရက်ပြိတန်နေနေရတာကြီးစမောင်ကိုရီ9လလွယ်10လမွေ9လလောက်နေတောင်ဒီပိုက်ထဲမှာဘလောက်ကျဉ်ကျက်မလဲရှင်သေးဝလိကပြိတန်နေမှာအလောက်ကိုအကြာကြီးနေခဲ့သူရင်ဝေကျွေးပါရလားဆိုသူအမေလည်းအတူတူပဲရှင်သေးဝလိလေးကအမေပိုက်ထဲမှာ9နှစ်9လ9ရက်ပြိတန်နေနေခဲ့ရသလိုသူ့ကိုကိုဝင်ဆောင်ထားတဲ့မိခင်ကြီးမှလည်းပဲ9နှစ်9လ9ရက်ဒီမပေါ်မပိုင်းနဲ့ဘလောက်များပင်ပန်းလိုက်မလဲအော်အတိတ်ကအကျွေးတွေကံကျွေးတွေပါလာတော့နောက်ဆုံးဘဝမှာဆက်ရတာပဲအတိတ်ကကံကျွေးရလဲအံ့ဩစရာတစ်ခုသောဘဝမှာသူတို့ကတိုင်းပြည်အုပ်ချုပ်တဲ့အစိုးရမင်းတွေတာဝန်သူတို့ရဲ့အာဏာရှိနေတဲ့အချိန်မှာအာမင်းနှစ်ယောက်ကအဲ့တိုင်းပြည်ရဲ့အဝင်ထွက်တကားကြီးကိုပိတ်ထားခဲ့တယ်။ခုနှစ်ရက်ပိတ်ထားပေးလိုက်ပြည်သူတွေဒုက္ခရောက်အောင်လို့အဲ့ခုနှစ်ရက်ပိတ်ထားပေးလိုက်တဲ့အကုသိုလ်ဝတ်ကြီးရနောက်ဆုံးဘဝအထိအခုဆက်လိုက်ရနောက်ဆုံးဘဝမှာ9နှစ်9လ9ရက်ဩအတိတ်ကံကြွေးတွေကတိတ်ကြောက်စရာကောင်းတာနောက်ဆုံးဖရာရန်တာဒီပါတာပဲဆိုတော့ကံနေကညံနဲ့ဖြတ်မှသူကအဆုံးသတ်တာဝိဆိုတာအမြဲတမ်းလိုက်တတ်တဲ့သဘောရှိတယ်သူကအဲ့ဒီဝိကျွေးပါလာတဲ့ကံနေကိုဖြတ်မယ်ဆိုရင်ကြံတဲ့ဟာတွေနဲ့ဖြတ်လို့မရဘူးညံနဲ့ဖြတ်ရင်တော့ပြတ်သွားအာအကုသိုလ်လုပ်ရင်အကုသိုလ်အကျွေးပြန်ဆက်ရမှာပဲဆိုတော့တချို့က complain တက်တယ်ဒါဆိုရင်အင်္ဂုလိမာလာမထေရကြီးကအင်္ဂုလိမာလာအလောင်းလျာတုန်းကလက်ညှိုးတွေဖြတ်တာလူတွေတတ်တာတထောင်ကြောတာပဲဆိုတော့ तू อ่ะไอ้หลุดตัดแต่อกุโตกันนี่เปลี่ยนสัตว์ยามาหมดล่ะ
Tapi engkau ni malam hari ni ya, yang nak pergi, bawa sahunta dua orang. Eri tak kira aku tu ya, biar mesra orang ni. Tuah eri kan ni ko, ni ane ubat na, ni ane piap lai dia kaje. Kan juri paham la orang, bawa nak bawa mesir dia kaje. Eri ni ane piap dua. Darah mana tuah eri aku tu wujud ya, yang bawa yau do keri ni tu kan dia tau. An awas ya kau ni, eri wujud dia biola. Yang bawa mana wujud tu, ti ti makan ni. Kau ini leh ada juri sih ke lah mesti, ada juri sih ke lor. Takar kah tu mian ada lingkar ada, kau busy lah, kau war ada. Takar kah pernah deep jauh deh. Takar kah jaro, oh longer leh menikah ni dua leh. Kau ini dia awal dua kah ni, dia awal dua kah ni mah, era dia awal dua bos tu biro, eh dia banyak pinhai yu cungang wenai cem. Lu dia awal era lah biro, eh dah lulu paham ni, kahne wen lah bi, eh dia ya. Pasang ide, jubi lo, tua dua lah. Kali ni dua lagi dek, kali ni ada. Poni ada time lo, bahama biasa. Ada mai Korea dengan jalan kadeo, bangka dia, kumpawar. Pasang ada leading lau apa. So, pemaya bi laju awa bi lo, pa dua le hau. Terus juga biasa ye time lah, ye time ni mana? Ngah cuit kuci le lu ras, tamalai baru lo tu mian dia lai biom ni ni. Terus aku go tak kopi ni ome. Kau bisi biar lu demi alai biar ini, kan dah ya biar ini, aku kuke lu biang bawa lah, kau tak kuke lu tak marah ben, siapa siapa lagi tu, ada lu bisi biar dia lu biar apa set, bisi dia ku biar tu, aku bisi dia ku biar tu, aku kuke lu, aikan je, mencuri dia ni, mencuri ada kerja di bawah mau biang lelai sih, di bawah mau biang kahalai, poin aku, minyak yo, kah esid yang pilih lu minyak yo na, ada dia awal ni macam tu, biang biar pula. Ulewe ai minyak udang ni apa biau, sini ni kaca kong ni ni tan biru hot, so minyak udang kah accident pula minyak udang nala tenye jo nenye jam apa biau, tak kaca lor era, eri udang ni tu, dia ada dekah, kong no banyak buah mian dekah, tesis dekah si, si dia mah era di biang biang bor, eri aku tu kah berong apa dah le. Hanya balik biang-biang mian leso. Ayi minyak nak ada dah le senjai. Adik tipis tu mampu apa biang-biang na. Yang mahu ikhun, kau yang mahu ikhun, tak tena bawa mahu ikhun. Lupa orang. Kau ini orang yang mana ini? Enci masih je. Enci ni mah telin je. Ayi telin ni mah lala biru, cembu mah lala nane je. Besin le de si, besin amis le. Besin amis le de kah kelip buat tu pan biru. Ayi amis le de tawal laga piat biru. Mian biang le de ayi amis le thob biru. Mak bin talan talan ni, bukan ni biar melut. Erah ni bukan ni talan talan, pin talan ini, mak bin talan ini, biar biar dua orang cium, kelihatan biar orang wanita. Apa yang tak kagak dia tanya biar bola, ngah minyak yang nara, eri aku tu wujud la. Biarlah miao tu, besok bermat kagak eri wisura di bawah mahu biar le dah si. Kau ini siapa mahu siapa ini biar nama siapa ini sih. Tuah tak kau nasi mah mesti kuera. Tolong jangan kau kira, mami no, siapa iya? Tak kau bahasa awak ni apa? Mak kira bahu, ngah, wujud si dia dua de, mak kira ulu piora. Papi lu lepia ngagal, siapa iya? Tuah dah nasihat ni mah, tadana bau mana? Tadana bau mana? Tadana bau mawingin kalama, tuah lubuan eh, cedai de, ceda masro. Tu cedai jaga, tercah jago kulai dah. Mian loin cuci dorang, siapa iya? Erah minua cacing. Mian biru tawai kah ya biru tak kahre tadana bau wenua, wenua bi mian tiada thayai nai nai nai, erah ibi ibi mian, hulai nausu mian si kuero lewe siaro iya, ta wujui di jang me, ai cedai kere agu tu wujui mian lumpun tu de agu tu wujui jang, ngah biang biru ku lewe mian mamu do bu sebiru siaro iya, ku makai no, ta ka cintan lu jubi la le pi kong pi me, ubah dan suai jang le pi pi me su me, de jara kah lo jui di kah, kan jui di sura kah. Tuah cendera yang biang biru besaya sahaja. Yang kau lewat malah tercium luri mah. Eh cuci ni mian, ada cuci ni mian ada kacau. Tercium oh mida tu ni mah agobe. Lautan lah agau mesti ada luri si de. Belau be juza juza. Pawai ni lah agau amir makan, miba lah agau amir makan ya. Kau kau nak lewat belau besaya ni lewe. Kau bawa agau mami ni. Tada mide, ada yang wan esih. Tadi jangan tu lah seita deja. Sedar deja, biar kah poin la la siapa, ah, ajui di parabe, no, ajui parai lu tak bodha, ajui uji awak nasab balai,
Tibua, did a sura or machine or woo, allude a juice saying a juice tamadozine. A day juice bala lotion, Bizobama, a cone, load the lama pit at me high ship. A dega agudo with you are a cone, Bizoban kanga, madine, do a agudo wa go, nine doa, a be a dega agudo a juia nine doa, Bizobama, load the law a cone of ship. The sugar like Bizobama, Magauna in Lobima, a day a honga cone. A day a Hong Kong near a cajero. Bizobama Magauna lobim, a Hong Kong and Luaro, Kong it up. A Hong Sazura, Ludima, a Hong Yves Salomia, a delay wire. A Hong Sazura is a galonga, and a day car Halidi, where times I bizobama, Kona, the Kumamalo, and Magauna, a lonely duo, Hong Zalo Cora. The Ludima Hong Sani die, Lolumiao, Bizobama Leve, Kona Lin, Dandia, I do a compian child. Boama. Lurain Lurain, Gaunari Luedan, a sorry Jonet Kama, Gogo, Pianbido Pizayam, a jew, Sunny Yard of the Porta. A jew Sunny de Boama, a jew Matapua, go at the Dikaya. Namado menu, a dakangani, Tusia the Map, Mosiaro Idabido, Puro, Seroya, Semia, the Vido, a dakaro, my peas, Seroya, Abbe, a menu, a jew by no salai, little. No? Abid, a jew by Sala, Chi on Sakainora. Young Kurima, a jewy, a jewdega, a jewdema, Baha Juima Magona, Ganjuya Suzume, no Ganjuri Bala Kama, Eric Ganjuya, Sako Sama Pitedo, a jew saying, a jew matapu, Koya Elodima, a yan the retire. Luma Agudua, Tama Agudune Madure, which jew by Agudu saying, Era, we got mere and light daughter. Tama agudosura, Madillo low milade, Yodia low milade agudor, agudolabe, dua, wimaleo. Sujaro, Sidna papa ne, you a jessine, loaded a low mujaro. Whip your dolosin, agudo, which you pito and dua, sayara. Tujo cheap yellow mea. The Jojo agudo lijaro, duao, the meaning I you a jessi load hambo bene, loaded a kaitama, Sidna balo, agudo, pipi me, dua, oh. Which we the volume of Pip Bene, a agudo, a gudogan, archi, and dua. Gauna lady in a piami cheap yellow yard. Ludema, Takaraga, Gauna loine, aguduri, duenir, and yahishi. Poronga, oh, salidable point yibure. Gudone aguduma, archi dago, yuichello mearabu, lonsalo mearazo, archi dao, yuichella. Archi de beaga po in our gowne, gudua in our gowne, agudu lido, ubica buarashi. Takaraga Ubama Abin, Paya Johnzong, Paya Johnzong, Dancing Loaded Carapip. Paya Johnzong, Dancing Loader, eh? Paya Johnzong, do I need a bingo, a needy, a mean lady, shit up, eh? To rule a dime, you may. I mean, Dancing Loy, a bingo, a lady, Piera. Bingo name Pieta, Agudo, eh? Tame, Paya Johnzong, Dancing Zijin, a good sega, Aji de Cajaro. My pitching pitching a piare, agudo lady, a deep well lady pito. A deep well lady, the bagagudo are going to a hoddy gun, a chuma bit of a hoddy gun lady pito, I am to a can dream of. The Juharija, the meaning of you a jessish you that. Change Abido dame, deja, anane kamido dame, deja, didija kamido dame, that you a jessish in a low labis, and doa, and I say, you know, we like. Shema Moglamate, you a jessish. Messi, Mamina, to appear a me, a yin, cock of GD, who, Messi Mamino, doa, the child do, Bussan baby dog. Ara, the cold mea bones and hands on kind middle, the main I you a jessie, busy, you be looking that kind. Eddie Agudo with you, now so. It day yard, Boa, I got the Ogapi, Shema Mola, the good or ya, it day yard a kite amount, do a light bit of that kind. Don't Jane Lado do shound did it. The cold in it, Totta, the Korea, now so no, a day with you, she did. A pit of Samayames and also not the Kuna, Mashano Bene, Kodangaya at that can be do, brain never pute. A jew was separated. No, a jew is a G on Sara, Peter, Guri Malebe, Bizobama, a jewy, Mihaishi. A day got located at a jewy, eh? Oh, the Bizobama, Moda low middle people are a jewy, Mihaishi, a kaja, Eddie a jewy, ma. Kua, Dakaraga, Simabi, low diamond pit daddy, she did a kamali. A juice and yard, Kubuago, Saint Jam, or a juice and yara. A little dubido, a juice saying, a dream of Taoma Josa.
ชีมัทแต่คาราคาจาโรมีด้าดูอัตายไว้มาเลยเบี้ยเลี้ยงจ้ากาสูราชีเลยมีอุดมีอาสูราชีแต่คาจาบลูมามาลุนสันเนี่ยดีลุนเนี่ยเป้าเนี่ยคาจาเสด็จเดจ้าเรอขามากูว่าพี่ยามอ๋อการจีจีบายจีบาโรดีบัวจีบาสุดีบัวมาเบี้ยจีอ่อนสับไรด่ะน้าบัวมาส่งนกน้าบัวดีจีดีทับบิดอ๋อไม่ได้ยินนกบีพับเลยข้าก็ยังตาจะมีสูรีในจวงจุ้ยเรศินจีบาสิโรจุ้ยเรศาพ่อยนุมีตาจะได้มามาเลยพ่อยนุโกยี่อ่ะมีตาจะบอกติดดีด่ะมีตาจะบอกติดดีด่ะเด็กข้าจะตู้ร้องเอ็งเอามาพิวไหนแล้วตู้โกยี่อยู่เบียบๆเลยโกยี่เลยเด็กจุ้ยเรศาราเว้จุ้ยเรศจีอังสไลโดจุ้ยเรศทำมันในสิโรเนสสุวิโรตู้ว่าเอริทันย์จันยังขายนายบิดมีตาจะจีนั่นยี่กูมโนมาเอี่ยมีบ้าเอี่ยวจีอังโกยี่อ่ะสัตสิทธิ์ได้ไม่เจ้าสิทธิ์ได้ไม่เปียกผู้สัตสิทธิ์ได้เปียกตัวเราเนี่ยจุ้ยอ่ะทัดเดน่ะกูเล่ไปมันดีเลยกูเล่เลวหาดีเลยบิดาข้าเจ้าสิกะโออันท้าได้เลยข้าเจ้าอากูดูสิกะท้ายได้ข้าเจ้าเลวเล่เลวดีเลยเป็นเล่ไปมันดีเลยไอ้สิมันท้าได้ได้ดูอย่างเพี้ยบุลาร์เลยอากูดูว่าท้าบิดาจุ้ยทัดด้วยสัตจุ้ยเดียปูบีดูดูตัวเราเนาะจุ้ยดูตัวบีส่วนอ่ะดูว่าเปลี่ยนเสียสุดท้ายนายมาสั่งลูกปีมาหมดเลยด้วยจังกูเรียกลูกเด็กข้ามาจุ้ยดีทำไม่ได้เอาทุกขยุบยวะเด็กกับบาลาเรสูรีกูเลยไปพิสูจน์มาสิทธิ์ไม่จับเองเลยสิทธิ์ไม่จับเองจีอังสามาดูเรียมาแต่ชัวจุ้ยดีมีอารมณ์ชัวพยายามเฉาๆบิดอผู้บิดสุดท้องนะเนาะวิจิตรบีพยายามเนาะอาบาพยายามพยายามสัมมีนามาเอลล่าลีดีบ่ตันตระจุ้ยจีพยายามสมมาเป็นดูเรียสุดอจุ้ยดีมีอารมณ์วิจิตรพยายามตัวบิดสุดท้องนี่อยู่ในรถจุ้ยเราไม่จีบน้องสุดท้องเนี่ยจุ้ยเราจีมาหมดปีเสียไม่หักหรอกอากงปีเสียมาจีละปีเสียอะไรกันเนี่ยบาลารู้ที่มีตาดูอะไรวันมาพิลาที่นี่ยามอะไรวันมาพิลาที่ลูมิวเรนลาดูยาเลยที่ลูฮารินเนี่ยลุงสันลุงไม่ยาตัวจุ้ยสุดละก็ลุงสันลุงไม่ยาวุสุดละก็ยงทั่วลุยยาเองยงทั่วตัวลุยยาเลยยงทั่วลุไม่ยาเนี่ยจังมิวมิวสีเดินท่าจุ้ยไปอจุ้ยส่วนไอ้อจุ้ยยาเราเราส่งที่ข้างบิดอสักกูใส่ยาเราพอดูองค์ตาตาไม่จังไว้พี่เป็นเลี้ยงจ้าสามท่ายงทั่วลูกไม่ยาในนิทายงทั่วลูกไม่ยาในนิทามาอจุ้ยยาถ้าดูดูเลยสับบีเนี่ยเลี้ยงจ้าด้วยสับบีเนี่ยกูอยู่แค่ได้อจุ้ยดีไปกูอยู่ลูกแค่ได้หาดีไปสุดแล้วอะไรกูว่าเสด็จมาจับว่าเฮียชิละสัตว์ถ้าเราใส่ยามาอจุ้ยไปนะอจุ้ยไปใส่อะไรพี่ได้ด้วยจ้ะกูบอกว่าอจุ้ยดีใส่นี่ได้ใครทำมาไอ้ดิมะก้องเนี่ยอากุโดเสยอตวยดิเยมะก้องเนี่ยกูอมุยาดิเยมะก้องเนี่ยวสิกันนี่จ้ะถ้าพี่รออตูดิไม่ทับผู้อจุยดิทับมาป่าผู้ตริทายาระตริทายาระกันจุยสุรากะไม่เห็นไหนไม่เห็นไหนว่าบลาวที่จีอังใส่ยามเลยสุราเลยไม่เห็นไหนสุรสันนิยาเลยสุราตีนี่ไอ้รากะจีอังน่ะสักอ๋องาเด็กกะบาลาลาเบยยาริยางาจุยดิเบยสุราตีนี่แหละที่ชัวตีนี่เป็นมันลุ้นสันเนี่ยด้วยจังตีนี่เนี่ยสันนี่ยาระตีนี่จะพอมาเอริตีตีจีเนี่ยเว้ถ้าบีโร่ดูดิถ้ามาป่าเอาดาลีดิโอเว้ใส่กองนั่งลงกองนี่เนี่ยตีขามบีโร่สับปียะเราส่งมาเล่าที่สามเลยตีได้ที่สามตะขาตีตัวเราเลยเว้ตัวน้าวถ้ามันตียาวมูตียาระเว้ที่บัวตีตัวเลยเว้จริงจริงตีแกบีระเว้ตันเดียมาส่อที่บัวตีบีโอสบีจิ้วช่างตัวเราไม่เอาอจุ้ยบาลายเนาะโอ้ยงแนนเรายงสั้นแนนเราสับบิดอตีเรที่สัตว์ตัวเนาะตีเรที่สัตว์ตัวตีเรที่จะมาเจดีอุสนเอาทับิสัตว์ออกมาตัวเดียวไอ้ลูตีเรที่สั้นนี่ได้ใครทำมาปูบิดอดูดิมาป่าเอาเนาะตรีทายาตรีทายาดูมาตะชูหายยาตีไอ้ดิโอ้ตันเดียวชีจีจังไอยาดีจังสับสับบิดอจุ้ยทัดดูนาเรียมีอะไรสิละยันสุรากาลีโกกาพิมาไอ้ดิยันกาเปียดตันเนี่ยจุ้ยสุดละโกก็มาพี่เองอ่ะมาพี่เอ๋บุมาพี่เอ๋บุพี่สาวพี่ยากรนายเวรีน่าเวรานีตั้มบันดีดากูด่าสนะอาเวรีน่าสาเวรานีเอต้าดมอตานันรอเวรีน่าจุ้ยกูจุ้ยเนี่ยพี่ยันต้องเชื่อเวรานียันโดดีน่าตั้มบันดีเบรอมามาเจนไหนกูด่าสนะเบรโตขามะน่าตั้มบันดีมันยิ่งเอ็นไหนตัวยังกูยันจีจุ้ยกูจุ้ยจีพี่ยันต้องพี่ยันลูกว่าจุ้ยเราจีมาหมอบูเลยอาวีเรน่าสะอจุ้ยกูอจุ้ยจีพี่ยันมาต้องพี่ยันมายังกูยันจีมาต้องพี่ยันมาตายวีรานี่ยันโดดิตั้มมาดิยิ่งอุ
အကျွေးတွေရှိလို့ငါ့ကိုဒီလိုလိုတော့ငါပြန်လုံးမယ်ဆိုတဲ့စိတ်နဲ့ပြန်လို့ရင်အကျွေးကထတ်တင်တာဟိုးဘုရားလက်ထက်ကအဲ့ဒါဘုရားကမြတ်စွာဘုရားလက်ထက်မှာဖြစ်ခဲ့တဲ့ဇလံလေးရှိတယ်ကာလယခင်ဤဘလူးမနဲ့တာဝတိတထေသမီးတာသမီးလှူတဲ့ကိစ္စအနေဖြစ်တယ်အဲ့တော့တာဝတိတထေသမီးဒါလေးမွေးတော့ဘလူးကလိုက်စားတာလိုက်စားတော့ဘုရားရှိကိုအဲ့ကလေးမပြီးတော့ပြေးတာရှင်မြကဲပါဆိုတော့တာဝတိတထေသမီးကဘုရားရှိရောက်ကလေးချတာဘလူးကလိုက်လာဒါပေမဲ့ចောင်းបွားဝါရောက်တော့ចောင်းဆောင်ណက်ကតាထားတော့ဘလူးကဝင်လို့မရဖះကသူတို့အတိတ်ចောင်းទីတော့ဝင်ခွင့်ပေးလိုက်တာဝင်ပါဆိုဖះရှိရောက်တော့ဖះကနင်တို့နှစ်ယောက်ကအကျွေးတွေតាများခဲ့တာတန်တရားမှာတယောက်နဲ့တယောက်အကျွေးတွေထက်လို့ဒီလောက်ထိပါလာတာဆိုပြီးတော့ဖះကအတိတ်ចောင်းပြန်ပြောတိတ်ចောင်းပြန်တော့သူတို့ကအတိတ်ဘဝတစ်ခုမှာအိမ်အောင်ရှင်အမျိုးသားတဦးရဲ့မယားဖြစ်ခဲ့ကြတာကိုမယဲ့ကြီးနဲ့မယဲ့ငယ်ဖြစ်တာပထမအိတ်တကာကအိမ်အောင်ပြုလိုက်တယ်ပထမယူတဲ့အမျိုးသမီးက "तू ကကလေးမရနဲ့အမြုံဖြစ်ကိုယ်ဝင်မရနဲ့လေအဲ့ဒီကကသားသမီးရကျင်တဲ့ဆန္ဒပြတော့သားသမီးမမွေးတော့သူ့ကိုမိသားစုအတန်ဝဲကညှို့ညင်ကြတာအပြစ်တင်ပြီးတော့အဲ့တော့ तू ကလည်းပဲအိတ်တန်နေမခံနိုင်တဲ့အတူငါမရနဲ့အတူတူရနိုင်အောင်ဆိုပြီးတော့ तू နဲ့တကယ့်ကိုပဲညီမလို့ခင်တဲ့တယောက်နဲ့ပေးစားလိုက်တာပေးစားလိုက်တော့အငယ်မကကိုဝင်ရငယ်မကကိုဝင်ရအဲနောက်ယူတဲ့မိန်းမကမယငယ်ဖြစ်ရှေ့ကမယကြီးဖြစ်တယ်ဆိုတော့ငယ်မျိုးသမီးကိုဝင်ရတဲ့အခါကျတော့အဲ့မှာအကြီးမကသူ့ကိုယ်တိုင်လည်းပေးစားတာပဲဒါပေမဲ့လေ तू ကဟိုငယ်မကိုမိသားစုအတိုင်းဝိုင်းရဖေဘာပေးတဲ့အခါကျသူ့မှာ pressure တွေဖြစ်ပြီးတော့သူ့မှာစိတ်မချမ်းမသာဖြစ်ပြီးတော့ငယ်မကကိုဝင်ပြက်ကြအောင်လုပ်တာရည်ရွယ်ချက်ရှိကိုဝင်ပြက်ကြအောင်လုပ်တစ်ချိန်နှစ်ချိန်သုံးချိန်မြောက်ကျငယ်မကသိသွားတယ်အာ तू လုပ်တာပဲအဲ့တော့ဒီကနေ့မှာသူကခွာမချနိုင်စိတ်ထဲမှာအကျွေးတွေတင်ပြီးတော့အညိုအတေးတွေနဲ့နောက်ဘဝသူ့ကိုပြန်နိုင်ပြရစီဆိုပြီးတော့ဆွတ်တောင်းပြီးတော့တေသွားတော့အဲ့တော့အငယ်မကတေသွားတဲ့အခါနောက်ဘဝမှာသူကကြောင်မသွားဖြစ်တယ်အဲ့ဒီအိမ်မှာကြောင်မကြီးသွားဖြစ်တယ်အကြီးမကလည်းအကုသနဲ့တေတော့အဲ့ဒီအိမ်မှာပဲကျက်မကြီးသွားဖြစ်တယ်အဲ့တော့အတိတ်အကျွေးတွေပါလာတဲ့အခါကျတော့ကျက်မကဥလိုက်ကြောင်မကြီးကစားလိုက်ကျက်မကဥလိုက်ကြောင်မကစားလိုက်အဲ့တော့ကျက်မကတိသွားတော့နောက်ဒီကနေ့မှာသူကဆွတောင်းငါဘဝအဲ့ကြောင်ပြန်နိုင်ရမယ်အကျွေးဆွတောင်းတဲ့အခါကျတော့နောက်ဘဝကျတော့အဲ့ကျက်မကကျက်သစ်မှသွားဖြစ်အောင်ကြောင်မကြီးကတမင်မှသွားဖြစ်တာဆိုတော့အဲ့တော့တမင်ကမွေးလိုက်ကြားကစားလိုက်တမင်ကမွေးလိုက်ကြားကစားလိုက်ဘုန်းကြီးတို့ဇကပုံမှာတမင်မွေးရင်ကြားစားရင်ဆိုအဲ့ဒီဇက်တော့အဲ့ဒီအကြောင်ရာကလာတာပဲဆိုတော့အဲ့တော့တမင်မကမကျေနပ်မခံနိုင်တော့အကျွေးတွေပြန်ပြီးဆွတ်တောင်းတယ်။နောက်ဘဝသူ့ကိုနိုင်ပြစေဆိုတော့ဘုန်းကြီးတို့ဘုရားလက်ထက်ကြတော့အဲ့ဒီတမင်မကဘလူးမကာလယက္ခိနီဆိုဘလူးမလာဖြစ်တာ။နောက်ကျက်သစ်မကသာဝတိတထေသမီးဖြစ်တာ။ဆိုတော့အဲ့ဒီနှစ်ယောက်အရင်ကျွေးတွေနဲ့သာဝတိတထေသမီးကလေးလိုက်စားဘုရားရှိရောက်တော့ဘလူးမနဲ့ဘုရားတထေသမီးနဲ့ဘုရားရှိရောက်တော့မှဘုရားကပြောပြနင်းတို့အတိတ်အကျွေးတွေကအများကြီးဖြစ်ခဲ့တာ။ဆိုတော့အကျွေးဆိုတာကိုကဖြတ်မှာပြတ်မှာကိုမဖြတ်ရင်အတွေးအကျွေးတန်တရားလဲအောင်မှာပဲဆိုပြီးတော့ခုနခါတာလေးဟောတာနာယီဝေဒနာဝေဒာနိတမ္မန္တိတကုဒသနံအဝေဒနာစာဝေဒာနိဧတဓမ္မောသနံတရောဣဒာဤလောက၌ဝေဒနာယံကိုယံခြင်းတုံပြန်ခြင်းဖြင့်ဝေဒာနိယံတို့သည်ကုဒသနံဘေသောခမနာတမ္မန္တိမငိမ့်အေနိုင်အဝေဒနာစာယံကိုယံခြင်းမတုံနှင်းခြင်းဖြင့်သာဝေဒာနှင့်ယံတို့သည်တမ္မန္တိငြိမ့်အေးနိုင်ကုန်၏အကျွေးပါလာတာအဲ့ဒီအကျွေးကိုအကျွေးနဲ့ပြန်ဆက်လို့မရဘူးအကျွေးကိုကိုကဖြတ်နိုင်မှသာလေတန်တန်အကျွေးပြတ်မှဒီဆက်တရားတော်လေးဟောလိုက်တော့နှစ်ယောက်လုံးတရားရတော့ပြောကျင်တာကဘုန်းကြီးတို့တော်ကောင်းများရဲ့ဘဝမှာလည်းပဲလူတိုင်းလူတိုင်းမှာအကျွေးကိုစီနဲ့ပါလာတာဖြစ်တဲ့အတွက်ကြောင့်ငါဘဝဆိုးလာရည်လားအကျွေးကြီးကများလိုက်လားဒီလိုမတွေးနဲ့ပါလာတဲ့အကျွေးကိုကြည်အောင်ဆက်ကြည်အောင်ဆက်လို့မကြည်သေးနဲ့ဘလောက်ထိဆက်ရမလဲဆက်နိုင်တော့ဆက်ပြီးတယ်အကျွေးဆက်နေတဲ့ကိုဘွားမှာနောက်ထပ်ထပ်ပြီးတော့မဟုတ်တဲ့အကုသိုလ်တွေကြောင့်မကောင်းတဲ့ကာယကံမကောင်းတဲ့ဝစီကံမကောင်းတဲ့မနောကံတွေကြောင့်နောက်ထပ်အကျွေးတွေထပ်မတိုးအောင်အကျွေးဆက်နေတဲ့ကိုဘွားကိုတတိပြုဆင်ញင်ပြီးတော့အတိုးတွေထပ်မနေရအောင်ကိုဟာတာကိုကာယကံဝစီကံမနောကံကောင်းအောင်လို့ကြိုးစားပြီးတော့အကျွေးဆက်နေတဲ့ဘဝနဲ့အတိုးမထပ်အကျွေးကိုကြည်အောင်ဆက်ပြီးတော့ပစ္စုပန်တန်ត្រာကောင်းကျိုးရနိုင်အောင်ကြိုးစားအားထုတ်နိုင်ကြတဲ့သူတော်ကောင်းများဖြစ်ကြပါစေကုန်တော့တည်း